မင်္ဂလာပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလားပြည်တော်ညွှန်ကြားမှုအစည်းအဝေးမှာ2019ခုနှစ်နိုဝင်ဘာလ29ရက်နေ့နေ့လယ်12နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မြန်မာစံတော်ချိန် 17:30 နာရီချိန်မိုးလေဝသဂျိုလုမှာဖမ်းယူရရှိတဲ့ပုံအရပင်ကလားပင်လယ်အော်မြောက်ပိုင်းမှာတိမ်ကင်းစင်တလောက်ရှိနေပြီကပ်ပလီပင်လယ်ပြင်နဲ့ကျန်ပင်ကလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်အသင့်အင့်ဖြစ်လုံနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာတိမ်နှင်းငယ်ဖြစ်လုံနေပြီကျန်ဒေသတွေမှာတိမ်ကင်းစင်တလောက်ရှိနေပါတယ်ပင်ကလားပင်လယ်အော်ခြေနေမှာပင်ကလားပင်လယ်အော်မြောက်ပိုင်းမှာအများအားဖြင့်တာယာနေပြီကပ်ပလီပင်လယ်ပြင်နဲ့ကျန်ပင်ကလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်အသင့်အင့်ဖြစ်လုံနေပါတယ်မြမပင်လယ်ပြင်မှာလည်းလိုင်းနှင်းငယ်မှာအသင့်အင့်ရှိပါမယ်လိုင်းမြင့်မှာမြမကန်ရန်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ဖေမှ6ဖေခန့်ရှိနေပါတယ်ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့တနင်္လာရီတိုင်းဒေသကြီးမှာနေရာကွက်ကြားမိုးနှင်းငယ်ရွာနေပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာတိမ်အထင်အင့်ဖြစ်တော့ကနေပြည်တော်မန္တလေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးရခိုင်ပြည်နယ် AR တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခံမှန်းချက်မှာအများအားဖြင့်တာယာပြီးအမြင့်ဆုံးမှုချိန်မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိတ်ရှိနေပါလေရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခံမှန်းချက်မှာလည်းအများအားဖြင့်တာယာပြီးအမြင့်ဆုံးမှုချိန်မှာလည်း34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိတ်ရှိနေပါလေမန္တလေးမြို့နယ်နေတဝါအတွက်ဒီကနေ့ညနေအထိခံမှန်းချက်မှာလည်းအများအားဖြင့်သာရပြီးအမြင့်ဆုံးမှုချိန်မှာ32ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိတ်ရှိနေပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့တပြည်လုံးမှာအများအားဖြင့်သာရပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့နေ့လယ်12နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေခင်ဗျာ။